အားလုံးပဲမင်္ဂလာပါ Western Wave မှပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်စာအုပ်လေးကတော့ Jim Murphy ရေးသားထားတဲ့ Inner Excellence ဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်ဒီစာအုပ်ကို2009ခုနှစ်မှာစတင်ထုတ်ဝေခဲ့တာဖြစ်ပြီး2020ခုနှစ်မှာဒုတိယအကြိမ်နဲ့2025ခုနှစ်မှာတတိယအကြိမ်ထပ်မံထုတ်ဝေခဲ့တာဖြစ်ပါတယ်ရောင်းအားအကောင်းဆုံးဘက်ဆယ်လာစာရင်းဝင်စာအုပ်တစ်အုပ်လည်းဖြစ်ပါတယ်ဒီစာအုပ်ဟာအောင်မြင်ခြင်းတဲ့သူတွေအတွက်ဒါမကကြောက်ရွံ့မှုတွေကိုကျော်လွှားခြင်းသူစိတ်ငြိမ်သက်မှုကိုရှာဖွေနေသူဘဝကိုပိုပြီးအထိပ္ပယ်ရှိရှိနဲ့ရှင်သန်ခြင်းသူတိုင်းအတွက်အမြင်တွေကိုပြောင်းလဲသွားစေမယ့်စာအုပ်တစ်အုပ်လည်းဖြစ်ပါတယ်။အခန်း1ကိုယ့်ရဲ့အကြီးမားဆုံးရန်သူကဘာဖြစ်မလဲလူအချို့ကဖိအားအများဆုံးအချိန်မှတောင်အကောင်းဆုံးစွမ်းဆောင်နိုင်ကြပေမဲ့အချို့ကတော့ဘာကြောင့်အဲ့ဒီအချိန်မှလက်လျှော့သွားကြတာလဲ။အိုလံပစ်အားကစားသမားတယောက်ကိုမြင်အောင်ကြည့်ပါ။သူဟာစက္ကန့်အနည်းငယ်သာကြာမဲ့ပြိုင်ပွဲတစ်ခုအတွက်၄နှစ်တိုင်လေ့ကျင့်ထားတယ်။မနက်စောစောထပြီးလေ့ကျင့်ရတဲ့ရက်တွေပင်ပန်းဆင်းရဲမှုတွေအနစ်နာခံမှုတွေအားလုံးဟာအဲ့ဒီစက္ကန့်အနည်းငယ်အတွက်ပဲဖြစ်ပါတယ်။ဒါပေမဲ့ပြိုင်ပွဲစတင်မဲ့အချိန်မှာသူ့ရဲ့စိတ်ထဲမှာဘာတွေဖြစ်နေမလဲ။ငါရှုံးသွားရင်ရောလူတွေစိတ်ပြတ်သွားရင်ရောငါမလုံနိုင်ရင်ရောဒီလိုအတွေးတွေဝင်လာရင်ဘလောက်ပဲအရေးချင်းရှိသူ့ရဲ့စွမ်းဆောင်ရည်ကကျဆင်းသွားနိုင်ပါတယ်။ဒီမေခွန်းကိုစာရေးသူကနှစ်ပေါင်းများစွာလေ့လာခဲ့ပါတယ်။သူဟာကမ္ဘာအဆင့်အားကစားသမားတွေစီးပွားရေးခေါင်းဆောင်တွေစွမ်းဆောင်ရည်မြင့်တဲ့သူတွေနဲ့အလုပ်လုပ်ရင်ထူးခြားတဲ့အချက်တစ်ခုကိုသတိထားမိခဲ့ပါတယ်။လူအများစုရဲ့အကြီးမားဆုံးပြဿနာကအရေးချင်းမရှိတာမဟုတ်ပါဘူး။အခွင့်အရေးမရှိတာလည်းမဟုတ်ပါဘူး။စူးစမ်းအားထုတ်မှုမလုံလောက်တာလည်းမဟုတ်ပြန်ပါဘူး။တကယ်ပြဿနာကသူတို့ရဲ့အတွင်းစိတ်ထဲမှာရှိနေပါတယ်။အဲ့ဒီအတွင်းစိတ်ထဲကရန်သူကိုစာရေးသူကဖီယာကြောက်ရွံ့မှုလို့ခေါ်ပါတယ်။ကြာရှုံးမှကြောက်တာအခြားသူတွေဝေဖန်မှကြောက်တာညင်းပယ်ခံရမှကြောက်တာမလုံလောက်ဘူးလို့ထင်မြင်ခံရမှကြောက်တာစတဲ့ကြောက်ရွံ့မှုတွေကကျွန်တော်တို့ရဲ့နေ့စဉ်ဘဝကိုလွှမ်းမိုးလို့နေပါတယ်။တခါတရံကိုလှုပ်ချင်တဲ့အရာကိုမလုပ်ဖြစ်တာဟာအချိန်မရှိလို့မဟုတ်ပါဘူး။အရေးအချင်းမရှိလို့လည်းမဟုတ်ပါဘူး။ကြောက်နေလို့ဖြစ်ပါတယ်။လုပ်ငန်းတစ်ခုစချင်တယ်ဒါပေမဲ့မအောင်မြင်ရင်ဘယ်လိုလုပ်မလဲဆိုပြီးကြောက်ပါတယ်။ကိုတကယ်နှစ်သက်တဲ့အလုပ်ကိုပြောင်းချင်တယ်ဒါပေမဲ့ဝင်ငွေကျသွားရင်ဘယ်လိုလုပ်မလဲဆိုပြီးကြောက်ပါတယ်။အိမ်မက်တစ်ခုနောက်ကိုလိုက်ချင်တယ်ဒါပေမဲ့လူတွေအဟားခံရမှာကိုကြောက်ပါတယ်။အဲ့ဒီလိုနဲ့ကြောက်ရွံ့မှုကကျွန်တော်တို့ရဲ့ဘဝကိုတဖြည်းဖြည်းသေးငယ်လာစေပါတယ်လို့စာရေးသူကဆိုပါတယ်။စာရေးသူပြောတဲ့အရေးကြီးဆုံးအယူဆတွေထဲကတစ်ခုကတော့ကြောက်ရွံ့မှုဟာကျွန်တော်တို့ရဲ့အာယုံကိုကျဉ်းမြောင်းသွားစေတယ်ဆိုတာပါပဲ။လုံရမယ့်အရာကိုအာယုံစိုက်မဲ့အစားရှုံနှိမ်သွားနိုင်တဲ့အန္တရာယ်ကိုပဲအာယုံစိုက်နေကြပါတယ်။လက်ရှိအခိုက်အတန့်ကိုအာယုံစိုက်ရမယ့်အစားမဖြစ်သေးတဲ့အနာဂတ်ကိုစိုးရိမ်နေပါတယ်။ရှားလက်ကတော့စိတ်ဖိစီးမှုတွေစိုးရိမ်ပူပန်မှုတွေယုံကြည်မှုလျော့နေတာတွေပြီးတော့စွမ်းဆောင်ရည်ကျဆင်းတာတွေဖြစ်လာပါတယ်။ထူးဆန်းတာကလူအများစုဟာကိုယ့်ရဲ့တန်ဖိုးကိုရှားလက်တွေနဲ့တိုင်းတာကြပါတယ်။အောင်မြင်ရင်တန်ဖိုးရှိတယ်ရှုံးနေရင်တန်ဖိုးမရှိဘူးလို့ယုံကြည်ကြပါတယ်။ဒါပေမဲ့စာရေးသူကအဲ့ဒီအယူအဆကိုလက်မခံပါဘူး။ရှားလက်ဟာတင့်ရဲ့တန်ဖိုးမဟုတ်ဘူးလို့သူကပြောပါတယ်။အနိုင်ရလို့လူကောင်းဖြစ်သွားတာမဟုတ်တယ်လို့ရှုံးနေလို့လူဆိုးဖြစ်သွားတာလည်းမဟုတ်ပါဘူး။ရှားလက်တွေကပြောင်းလဲနေမယ်။တခါတရံအနိုင်ရမယ်တခါတရံရှုံးနေမယ်။ဒါပေမဲ့တင့်ရဲ့တန်ဖိုးကတော့မပြောင်းလဲပါဘူး။ဒီအချက်ကိုနားလည်လာတဲ့အခါကြောက်ရွံ့ခြင်းရဲ့ခြုံနှောင်မှုကတဖြည်းဖြည်းလျော့နေလာပါတယ်။အဲ့ဒီအချိန်မှာသင်ဟာအနိုင်ရဖို့ကြီးပဲမကစားတော့ဘူး။အကောင်းဆုံးကိုပေးနိုင်ဖို့ကစားပါတော့တယ်။လူတွေသဘောကျဖို့မကြိုးစားတော့ဘူး။ကိုယ့်ရဲ့အကောင်းဆုံးပုံစံဖြစ်လာဖို့ကြိုးစားပါတယ်။ဒါဟာ inner excellence ရဲ့အစပဲဖြစ်ပါတယ်။တကယ်ထူးချွန်မှုဆိုတာအပြင်ကစုတစိတ်တွေဂုံတည်င်းတွေအောင်မြင်မှုတွေမဟုတ်ပါဘူး။ကိုယ့်အတွင်းစိတ်ကိုအနိုင်ယူဖို့ပဲဖြစ်ပါတယ်။အခန်းနဲ့ Fear Based Life နဲ့ Love Based Life ကြားကကွာခြားချက်ကျွန်တော်တို့ရဲ့အကြီးမားဆုံးရန်သူဟာအပြင်မှာမရှိဘူးဆိုတာကိုတွေ့ခဲ့ကြပါတယ်။အဲ့ဒီရန်သူကကျွန်တော်တို့ရဲ့အတွင်းစိတ်ထဲမှာရှိနေတဲ့ကြောက်ရွံ့မှုဖြစ်ပါတယ်။ဒီတော့ကြောက်ရွံ့မှုကိုဖယ်ရှားလိုက်ရုံနဲ့လုံလောက်ပြီလား။စာရေးသူကတော့မလုံလောက်သေးဘူးလို့ဆိုထားပါတယ်။ဘာကြောင့်လဲဆိုတော့လူစိတ်ဟာဗလာဖြစ်မနေနိုင်ပါဘူး။တခုခုကအမြဲတမ်းဥဆောင်နေမှာပါ။ Fear ကဥဆောင်မလား Love ကဥဆောင်မလားဒါပဲကွာခြားပါတယ်။စာရေးသူကလူအများစုဟာ Fear Based Life ဆိုတဲ့ဘဝပုံစံနဲ့အသက်ရှင်နေထိုင်ကြတယ်လို့ဆိုပါတယ်။သူတို့အလုပ်ကြိုးစားတာဟာအောင်မြင်ခြင်းလို့မဟုတ်ပါဘူး။ရှုံးနိမ့်မှာကြောက်လို့ဖြစ်ပါတယ်။သူတို့ပတ်စံရှာတာဟာလွတ်လပ်ခြင်းလို့မဟုတ်ပါဘူး။မလုံခြုံမှာကြောက်လို့ဖြစ်ပါတယ်
သူတို့ကိုလူတွေသဘောကျအောင်စူးစမ်းတာဟာအချစ်ခံခြင်းလို့မဟုတ်ပါဘူး။ငင်းပယ်ခံရမှာကြောက်လို့ဖြစ်ပါတယ်။အပြင်ကကြည့်ရင်အောင်မြင်ဖို့စူးစမ်းနေတာလို့ထင်ရပေမဲ့တကယ်တမ်းမှာတော့ကြောက်ရွံ့မှုကသူတို့ဘဝကိုမောင်းနှင်နေတာဖြစ်ပါတယ်။ဒီလိုဘဝမျိုးမှာပြဿနာတစ်ခုရှိပါတယ်။ဘလောက်ပဲအောင်မြင်စိတ်ငြိမ်သက်မှုကိုမရနိုင်ဘူး။ဘာကြောင့်လဲဆိုတော့ဖီယာဟာဘယ်တော့မှမကျေနပ်ပါဘူး။ဒီနေ့အောင်မြင်ရင်မနှက်ဖြန်မှာပိုအောင်မြင်ဖို့တောင်းဆိုမယ်။ဒီနေ့လူ100ကသဘောကျရင်မနှက်ဖြန်မှာလူ1000ရဲ့အတိမတ်ပြုမှုကိုလိုချင်လာမယ်။ဒီနေ့ပတ်စံတသန်းရှိရင်မနှက်ဖြန်မှာ2တန်းလိုချင်လာမယ်။ဖီယာကိုအခြေခံထားတဲ့ဘဝဟာဘယ်တော့မှပြည့်စုံမှုမပေးနိုင်ပါဘူး။ဒါကြောင့်စာရေးသူကပေးဆက်ခြင်း love based life ကိုအစားထိုးရွေးချယ်ဖို့အကြံပြုပါတယ်။ဒီနေရာမှာ love ဆိုတာအချစ်ဇလန်းတွေကအချစ်ကိုပြောတာမဟုတ်ပါဘူး။ပေးဆက်ခြင်းကိုဆိုလိုတာပါ။လူသားတွေအပေါ်ဂရုဏာထားခြင်းကိုလက်ခံနိုင်ခြင်းကျေးဇူးတင်တတ်ခြင်းအခြားသူတွေကိုကူညီလိုစိတ်ရှိခြင်းဒီလိုနှလုံးသားတွေကထွက်လာတဲ့စွမ်းအင်ကိုပြောတာဖြစ်ပါတယ်။ပေးဆက်ခြင်း love based life နဲ့ရှင်သန်နေတဲ့လူတစ်ယောက်ဟာအလောက်ကိုမတူညီတဲ့စိတ်နဲ့လှုပ်ဆောင်ပါတယ်။သူကလူတွေကိုအထင်ကြီးအောင်လုပ်တာမဟုတ်ပါဘူး။တန်ဖိုးတစ်ခုကိုဖန်တီးဖို့လုပ်တာဖြစ်ပါတယ်။ရလက်တစ်ခုအတွက်ပဲမကစားပါဘူး။အကောင်းဆုံးကိုပေးနိုင်ဖို့ကစားတာဖြစ်ပါတယ်။အောင်မြင်မှုကနေကိုယ်တန်ဖိုးကိုရှာတာမဟုတ်ပါဘူး။ကိုယ်မှာရှိပြီးသားတန်ဖိုးကိုထုတ်ဖော်ပြသနေတာဖြစ်ပါတယ်။စာရေးသူပြောတဲ့အလှပဆုံးအယူဆတွေထဲကတစ်ခုကတော့သင်ရဲ့နှလုံးသားဟာကြောင်ရွံ့မှုအတွက်ဖန်တီးထားတာမဟုတ်ဘူးဆိုတဲ့အချက်ပါပဲ။ကျွန်တော်တို့ဟာအချစ်ပေးဖို့သင်ယူဖို့တိုးတက်ဖို့အခြားသူတွေကိုအကျိုးပြုဖို့လူသားတွေအဖြစ်မွေးဖွားလာရတာလို့ဆိုပါတယ်။ဒါပေမဲ့ဖီယာကအဲ့ဒီအရာအားလုံးကိုပိတ်ဆို့ထားပါတယ်။ဒါကြောင့် Inner Excellence ရဲ့ခရီးဟာအောင်မြင်မှုကိုလိုက်ရှာတဲ့ခရီးမဟုတ်ပါဘူး။ကြောင်ရွံ့မှုကနေလွတ်မြောက်ဖို့ခရီးဖြစ်ပါတယ်။ကိုတက်တည်ပြဖို့မဟုတ်ပါဘူး။ကိုယ့်ရဲ့အကောင်းဆုံးပုံစံကိုဖော်ထုတ်ဖို့ဖြစ်ပါတယ်။ဒါပေမဲ့ဒီနေရာမှာနောက်ထပ်ပြဿနာတစ်ခုပေါ်လာပါတယ်။ကျွန်တော်တို့ရဲ့စိတ်ဟာနှစ်ပေါင်းများစွာဖီးယားနဲ့လေ့ကျင့်ထားပြီးသားဖြစ်ပါတယ်။အတွေးတွေကအလိုအလျောက်ပေါ်လာတယ်။စိုးရိမ်မှုတွေကမဖိတ်ခေါ်ပဲရောက်လာပါတယ်။ဒါဆိုအဲ့ဒီစိတ်ကိုဘယ်လိုထိန်းချုပ်မလဲ။ဘယ်လိုလုပ်ပြီးဖီးယားကနေ love စီပြောင်းရွှေ့နိုင်မလဲ။နောက်အပိုင်းမှာတော့စာရေးသူရဲ့အရေးကြီးဆုံးသင်ခန်းစာတွေထဲကတစ်ခုဖြစ်တဲ့စိတ်ကိုအုပ်ချုပ်ခြင်းနဲ့ mental discipline အကြောင်းကိုဆက်ပြီးလေ့လာကြည့်ကြရအောင်ပါ။အခန်း3စိတ်ကိုထိန်းချုပ်နည်းကျွန်တော်တို့ဟာ love ကိုရွေးချယ်ခြင်းနဲ့စိတ်ငြိမ်သက်ခြင်းနဲ့ယုံကြည်မှုရှိခြင်းနဲ့ဒါပေမဲ့အတွေးတွေကမရက်နေဘူးစိုးရိမ်မှုတွေကဆက်ပေါ်နေတယ်ဒါဆိုအဲ့ဒီစိတ်ကိုဘယ်လိုထိန်းချုပ်မလဲစာရေးသူရဲ့အဆိုအရလူအများစုဟာကိုယ်စိတ်ကိုအသုံးပြုနေတာမဟုတ်ပါဘူးကိုယ်စိတ်ရဲ့အသုံးချခြင်းကိုခံနေရတာဖြစ်ပါတယ်စဉ်းစားကြည့်ပါမနက်အိပ်ယာနိုးတာနဲ့အတွေးတွေကစပြီးဝင်လာပါတယ်ဒီနေ့ဘာလုပ်ရမှလဲငါအောင်မြင်မလားလူတွေဘယ်လိုထင်မလဲတနေ့တာလုံးအဲ့ဒီအတွေးတွေကိုလိုက်နေရင်နဲ့အချိန်ကုန်သွားပါတယ်ဒီနေရာမှာအရေးကြီးတဲ့မေးခွန်းတစ်ခုရှိပါတယ်သင်ဟာအဲ့ဒီအတွေးတွေဖြစ်နေတာလားအဲ့ဒီအတွေးတွေကိုကြည့်နေတဲ့သူလားဆိုတာပါစာရေးသူကစိတ်လေးကျင့်ခန်းရဲ့အစားဟာဒီမေခွန်းကိုနားလည်ခြင်းကနေစတယ်လို့ဆိုပါတယ်။အတွေးတစ်ခုပေါ်လာတယ်ဆိုတိုင်းအမှန်တရားမဟုတ်ပါဘူး။အတွေးတစ်ခုရှိတယ်ဆိုတိုင်းယုံရမှာမဟုတ်ပါဘူး။ဥပမာငါမလုံနိုင်ဘူးငါကြရှုံးမှာပဲဒီအတွေးတွေကိုနေ့တိုင်းလူအများစုကြားနေရပါတယ်။ဒါပေမဲ့အဲ့ဒီအတွေးတွေဟာအမှန်တရားမဟုတ်ပါဘူး။အဲ့ဒါတွေဟာစိတ်ထဲကအတန်တွေတက်တက်ဖြစ်ပါတယ်။စိတ်ကိုအုပ်ချုပ်နိုင်တဲ့သူတွေကဒီကွာခြားချက်ကိုနားလည်ကြပါတယ်။သူတို့ဟာအတွေးတိုင်းကိုမယုံဘူးအတွေးတိုင်းကိုမလိုက်ဘူးအတွေးတွေကိုတတိထားပြီးကြည့်ပါတယ်။ဘယ်အတွေးကိုလက်ခံမလဲဘယ်အတွေးကိုလွှတ်ချမလဲဆိုတာကိုရွေးချယ်ပါတယ်။ဒီစွမ်းရည်ကိုစာရေးသူကကိုနားလည်ခြင်း self awareness လို့ခေါ်ပါတယ်။ဘာကြောင့်လဲဆိုတော့သင်တတိမထားမိတဲ့အရာကိုသင်မပြောင်းလဲနိုင်ပါဘူး။သင်ရဲ့ကြောက်ရွံ့မှုကိုမမြင်ရင်အဲ့ဒါကိုမကြော်လွှားနိုင်ပါဘူး။သင်ရဲ့အကျင့်ဆိုးတွေကိုမမြင်ရင်အဲ့ဒါတွေကိုမပြင်နိုင်ပါဘူး။ဒါကြောင့်စိတ်ကိုအုပ်ချုပ်ဖို့ပထမဆုံးခြေလှမ်းကတတိထားတတ်ဖို့ဖြစ်ပါတယ်။ဒုတိယခြေလှမ်းကတော့အာယုံစိုက်နိုင်စွမ်း focus ဖြစ်ပါတယ်။ဒီနေ့ခေတ်မှာလူတွေရဲ့အာယုံစူးစိုက်နိုင်စွမ်းဟာအမြဲတမ်းနှောက်ယှက်ခံနေရပါတယ်။ notification တွေ social media တွေသတင်းတွေမရေမတွက်နိုင်တဲ့အာယုံလွှဲစရာတွေနဲ့အတူရလက်ကတော့စိတ်ဟာအမြဲတမ်းတနေရာကနေတနေရာကိုခုန်နေပါတယ်။ဒါပေမဲ့ peak performance ရတဲ့သူတွေမှာတူညီတဲ့အချက်တစ်ခုရှိပါတယ်။သူတို့ဟာလက်ရှိအခိုက်အတန့်မှာအပြည့်အဝရှိနေနိုင်တယ်။လုပ်နေတဲ့အလုပ်ကိုပဲအာယုံစိုက်တယ်။
အတိတ်ကိုမတွေးဘူးအနာဂတ်ကိုမစိုးရိမ်ဘူးလက်ရှိအချိန်ကိုပဲအသုံးချပါတယ်။သင်ရဲ့စွမ်းရည်ဟာသင်ရဲ့အာယုံစိုက်မှုနောက်ကိုလိုက်တယ်လို့စာရေးသူကဆိုထားပါတယ်။ဒီတော့သင်ကိုယ်တိုင်ဘာကိုအာယုံစိုက်နေပါသလဲ။ပြဿနာကိုလားအခွင့်အရေးကိုလားကြောက်ရွံ့မှုကိုလားဖြည့်ရှင်းနည်းကိုလားဒီရွေးချယ်မှုကသင်ဘဝရဲ့ရလဒ်တွေကိုပြောင်းလဲစေပါတယ်။စိတ်ကိုအုပ်ချုပ်နိုင်ဖို့နောက်ထပ်လိုအပ်တာတစ်ခုရှိပါသေးတယ်။အဲ့ဒါက emotional control ဖြစ်ပါတယ်။လူအများစုကခံစားချက်တွေရဲ့ခြေကျုံဖြစ်နေကြပါတယ်။ဒေါသထွက်ရင်ဒေါသနောက်လိုက်တယ်။စိတ်ပြတ်ရင်အရှုံးပေးတယ်။ကြောက်ရင်နောက်ဆုတ်တယ်။ဒါပေမဲ့ inner excellence ရဲ့လမ်းကြောင်းမှာတော့ခံစားချက်တွေကိုအတိမတ်ပြုပေမဲ့သူတို့ရဲ့အမိန့်ကိုမနာခံပါဘူး။ကြောက်နေလားရတယ်။ဒါပေမဲ့ရှေ့ဆက်လမ်းမယ်။စိတ်ပြတ်နေလားရတယ်။ဒါပေမဲ့လက်မလျှော့ဘူး။ယုံကြည်မှုမရှိဘူးလားရတယ်။ဒါပေမဲ့လှုပ်တဲ့နာကိုဆက်လုပ်မယ်။ဒါဟာစိတ်ပိုင်းဆိုင်ရာစီကံဖြစ်ပါတယ်။ mental discipline ဖြစ်ပါတယ်။တကယ်တော့ inner excellence ဆိုတာအခြားသူတွေကိုအနာယူခြင်းမဟုတ်ပါဘူး။ကိုယ့်ရဲ့စိတ်ကိုအနာယူခြင်းဖြစ်ပါတယ်။ကိုယ့်ရဲ့အတွေးတွေကိုစီမံနိုင်ခြင်းဖြစ်ပါတယ်။ကိုယ့်ရဲ့အာယုံကိုထိန်းချုပ်နိုင်ခြင်းဖြစ်ပါတယ်။ကိုယ့်ရဲ့ခံစားချက်တွေကိုဥဆောင်နိုင်ခြင်းလည်းဖြစ်ပါတယ်။ဒီအရာတွေစုစည်းလာတဲ့အခါလူတစ်ယောက်ဟာထူးခြားတဲ့အခြေအနေတစ်ခုကိုရောက်လာတယ်။အဲ့ဒီအခြေအနေမှာသူဟာမကြောက်တော့ဘူးမစိုးရိမ်တော့ဘူးမိမိကိုယ်ကိုတက်တည်ပြဖို့မလိုတော့ဘူးလက်ရှိပြစ္ဆုတ်ပံမှာရှိနေတဲ့အားကစားသမားတွေကတော့ဒီအခြေအနေကို flow state လို့ခေါ်ပါတယ်။ဒါဟာလူတစ်ယောက်ရဲ့အကောင်းဆုံးစွမ်းဆောင်ရည်တွေပေါ်ထွက်လာတဲ့နေရာဖြစ်ပါတယ်။ဆက်လက်ပြီးတော့ဇာယီသူပြောထားတဲ့ flow state ရဲ့လျှို့ဝှက်ချက်နဲ့ PR အောက်မှာအကောင်းဆုံးစွမ်းဆောင်နိုင်တဲ့လူတွေရဲ့နည်းလမ်းကိုဆက်ပြီးလေ့လာကြည့်ကြရအောင်ပါ။အခန်းလေး pressure တွေအများကြီးအောက်မှာအကောင်းဆုံးစွမ်းဆောင်နိုင်ပြီး flow state အကြောင်းflow state ဆိုတာလူတစ်ယောက်ရဲ့စိတ်နဲ့ခန္ဓာကိုယ်ဟာအပြည့်အဝညီညွတ်နေတဲ့အခြေအနေဖြစ်ပါတယ်။ဒီအခြေအနေမှာသင်ဟာကိုအရန်တတိထားနေမှာမဟုတ်ပါဘူး။ရလက်ကိုလည်းစိုးရိမ်နေမှာမဟုတ်ပါဘူး။လူတွေဘလို့ထင်မလဲဆိုတာကိုလည်းမတွေးတော့ဘူး။သင်စိတ်ဟာပြစ္ဆုတ်ပံအခိုက်အတန့်မှာပဲရှိနေပါတယ်။ကျွန်တော်တို့အားလုံးဒီအတွေ့အကြုံကိုရဘူးကြပါတယ်။အလုပ်တစ်ခုလုပ်နေရင်အချိန်ကုန်သွားတာတော့မသိလိုက်တဲ့အချိန်စာဖတ်နေရင်ပတ်ဝန်းကျင်ကိုမေ့သွားတဲ့အချိန်အဲ့ဒါဟာ flow state ရဲ့အရာသာပဲဖြစ်ပါတယ်။ဒါပေမဲ့လူအများစုဟာဒီအခြေအနေကိုမကြာခဏမရကြပါဘူး။ဘာကြောင့်လဲဆိုတော့သူတို့ဟာရလက်ကိုအယမ်းဆွဲလန်းနေကြလို့ဖြစ်ပါတယ်။စဉ်းစားကြည့်ပါဘောလုံးကန်နေတဲ့ကစားသမားကငါဂိုးသွင်းမှဖြစ်မယ်လို့တွေးနေပါတယ်။စင်မော်တက်မဲ့စကားပြောသူတယောက်ကလူတွေငါ့ကိုအထင်ကြီးရမယ်လို့တွေးနေပါတယ်။စီးပွားရေးလုပ်ငန်းရှင်တယောက်ကဒီတစ်ခါမအောင်မြင်ရင်ဒုက္ခပဲလို့တွေးနေပါတယ်။ဒီလိုရလက်ကိုအလွန်အကျွံအာရုံစိုက်တဲ့အခါလက်ရှိအချိန်ကပျောက်သွားပါတယ်။စိတ်ကအနာဂတ်စီကိုပြေးသွားတယ်။အဲ့ဒီအချိန်မှာကြောက်ရွံ့မှုဝင်လာတယ်။စိုးရိမ်မှုဝင်လာတယ်။ဖိအားတွေတိုးလာတယ်။ပြီးတော့စွမ်းဆောင်ရည်ကျဆင်းသွားပါတယ်။လူအများစုဟာအနာရဖို့စ조사လွန်းလို့ရှုံးနေကြတာဖြစ်တယ်လို့စာရေးသူကဆိုပါတယ်။အဲ့ဒီစကားကထူးဆန်းတယ်လို့ထင်ရနိုင်ပါတယ်။ဒါပေမဲ့နည်းနည်းစဉ်းစားကြည့်ရင်အမှန်တရားကိုတွေ့ရမှာပါ။အနာရဖို့အရင်အာရုံစိုက်တဲ့သူဟာအမှားမလုံးမိဖို့ပဲစဉ်းစားနေပါတယ်။အမားမလုံးမိဖို့စဉ်းစားလေလေလွတ်လပ်မှုပျောက်လေလေဖြစ်ပါတယ်။လွတ်လပ်မှုပျောက်သွားတဲ့အခါ flow state လည်းပျောက်သွားပါတယ်။ဒါကြောင့်စာရေးသူကရလက်ကိုလွှတ်ချဖို့ဆိုလိုတာဖြစ်ပါတယ်။ရလက်ကိုဂယုမဆိုင်နဲ့လို့ပြောတာမဟုတ်ပါဘူး။ရလက်အပေါ်ဆွဲလန်းမှုကိုလွှတ်ချဖို့ပြောတာပါ။သင်မှာပန်းနိုင်ရှိနိုင်တယ်အိမ်မက်ရှိနိုင်တယ်ရီမန်းချက်ရှိနိုင်တယ်ဒါပေမဲ့လည်းသင်ရဲ့ပျော်ရွှင်မှုနဲ့တန်ဖိုးကိုအဲ့ဒီရလက်တွေနဲ့မချီနှောင်ထားသင့်ပါဘူး။ဘာကြောင့်လဲဆိုတော့သင်ထိန်းချုပ်ထားနိုင်တာဟာစူးစမ်းမှုဖြစ်ပါတယ်။ရလက်ကိုတော့ကိုဖြစ်စေခြင်းတလို့အမြဲတမ်းမထိန်းချုပ်နိုင်ပါဘူး။ flow state ထဲကိုဝင်ခြင်းရင်လက်ရှိအခိုက်အတန့်ကိုယုံကြည်ရပါမယ်။ကိုယ့်ရဲ့လေ့ကျင့်မှုကိုယုံကြည်ရမယ်။လုပ်ငန်းစဉ်ကိုယုံကြည်ရမယ်။စာရေးသူကဒီအရာကို trust the process လို့ဆိုထားပါတယ်။အောင်မြင်တဲ့သူတွေဟာလုပ်ငန်းစဉ်ကိုချစ်တတ်ကြပါတယ်။သူတို့ဟာရလက်ကိုပဲချစ်တာမဟုတ်ပါဘူး။နေ့စဉ်တိုးတက်မှုကိုချစ်တယ်။နေ့စဉ်လေ့ကျင့်မှုကိုချစ်တယ်။နေ့စဉ်သင်ယူမှုကိုလည်းချစ်ပါတယ်။ဒါကြောင့်သူတို့ဟာရလက်မလာသေးတဲ့အချိန်မှတော့ဆက်လက်စူးစမ်းနိုင်ကြပါတယ်။နောက်ထပ်အရေးကြီးတဲ့တစ်ခုက confidence ဖြစ်ပါတယ်။လူအများစုက confidence ဆိုတာငါနိုင်ရမယ်ဆိုတဲ့ယုံကြည်မှုလို့ထင်ကြပါတယ်။ဒါပေမဲ့စာရေးသူကမတူညီတဲ့အဓိပ္ပာယ်ကိုပြောပြထားပါတယ်။တကယ် confidence ဆိုတာဘာပဲဖြစ်ဖြစ်ငါရင်ဆိုင်နိုင်တယ်ဆိုတဲ့ယုံကြည်မှုဖြစ်ပါတယ်။အနိုင်ရရင်လည်းရတယ်။ရှုံးနေရင်လည်းရတယ်။ဝေဖန်ခံရရင်လည်းရတယ်။အမားလုံးမိရင်လည်းရတယ်။
ဘာကြောင့်လဲဆိုတော့ကိုယ့်ရဲ့တန်ဖိုးဟာအဲ့ဒီရလဒ်တွေပေါ်မမူတည်လို့ဖြစ်ပါတယ်။ဒီလိုယုံကြည်မှုရလာတဲ့အခါစိတ်ဟာပေါ့ပါလာတယ်။ဖိအားတွေလျော့နေလာတယ်။ကြောက်ရွံ့မှုတွေအားနည်းလာတယ်။ပြီးတော့ flow state ထဲကိုပို့ပြီးလွယ်လွယ်ကူကူဝင်ရောက်လာနိုင်ပါတယ်။ဒါပေမဲ့စွမ်းဆောင်ရည်မြင့်ရုံနဲ့ဘဝဟာပြည့်စုံသွားမှာမဟုတ်သေးပါဘူး။အောင်မြင်မှုရပြီးနောက်မှာလူအများစုဟာဟာလာဟင်းလင်းခံစားချက်နဲ့ရင်ဆိုင်ရတတ်ပါတယ်။ဘာကြောင့်ဒီလိုဖြစ်ရတာလဲဆိုတော့အောင်မြင်မှုထက်ပိုအရေးကြီးတဲ့အရာတစ်ခုရှိနေလို့ပဲဖြစ်ပါတယ်။စာရေးသူပြောပြထားတဲ့အောင်မြင်မှုထက်ပိုကြီးတဲ့ဘဝရဲ့ရည်ရွယ်ချက်အကြောင်းကိုဆက်ပြီးလေ့လာကြည့်ကြရအောင်ပါ။အခန်းကအောင်မြင်မှုထက်ပိုတဲ့ဘဝရဲ့ရည်ရွယ်ချက်လူတစ်ယောက်ကသူလိုချင်တဲ့အောင်မြင်မှုအလုံးရသွားရင်ရောပြီးပြည့်စုံတဲ့ပျော်ရွှင်မှုကိုရသွားပါမလား။လက်တွေ့ဘဝကတော့မတူပါဘူး။ကမ္ဘာပေါ်မှာအောင်မြင်ဆုံးလူအချို့ဟာအတွင်းစိတ်မှာလစ်ဟာတလို့ခံစားနေရတတ်ကြပါတယ်။ပတ်စံရှိတယ်၊ကြော်ကြားမှုရှိတယ်၊လူတွေရဲ့လေးစားမှုရှိတယ်။ဒါပေမဲ့စိတ်ကြည်နက်မှုမရှိပါဘူး။ဘာကြောင့်ဒီလိုဖြစ်ရတာလဲဆိုတော့အောင်မြင်မှုဟာဘဝရဲ့ရည်ရွယ်ချက်မဟုတ်လို့ပါ။အောင်မြင်မှုဟာကောင်းတဲ့အရာတစ်ခုဖြစ်နိုင်ပါတယ်။ဒါပေမဲ့အဲ့ဒါဟာလူသားတအုပ်ရဲ့ဘဝနောက်ဆုံးပန်းတိုင်းမဟုတ်ပါဘူး။လူအများစုဟာဖြစ်ချင်တာတွေအကုန်ဖြစ်လာရင်ပျော်ရွှင်မယ်လို့ယုံကြည်ကြပါတယ်။ရာထူးတိုးရင်ပျော်မယ်၊ချမ်းသာလာရင်ပျော်မယ်၊အိမ်ဝင်နိုင်ရင်ပျော်မယ်၊နာမည်ကြီးရင်ပျော်မယ်။ဒါပေမဲ့တစ်ခုဖြစ်ပြီးတိုင်းနောက်ထပ်ဖြစ်ချင်တာတစ်ခုကထပ်ပေါ်လာပါတယ်။ဒီလိုနဲ့လူတစ်ယောက်ဟာအမြဲတမ်းပြေးနေရပါတော့တယ်။ဒါကိုစာရေးသူကအောင်မြင်မှုနောက်ကိုအမြဲလိုက်နေပြီးအောင်မြင်မှုရတဲ့အချိန်မှတော့မကျေနပ်နိုင်တဲ့အခြေအနေ achievement trap လို့ဆိုပါတယ်။သင်ဘာအတွက်အသက်ရှင်နေတာလဲဆိုတဲ့မေးခွန်းကိုစာရေးသူကပြန်မေးထားပါတယ်။ဒီမေးခွန်းဟာပတ်စံဘယ်လောက်ရှိလဲဆိုတာထက်ယာတို့ဘယ်လောက်မြင့်လဲဆိုတာထက်လူပနှစ်ယောက်ကတင့်ကိုလေးစားလဲဆိုတာထက်ပိုပြီးအရေးကြီးပါတယ်။ရည်ရွယ်ချက်ဆိုတာနေ့တိုင်းမနက်အိပ်ယာထစေခြင်းတဲ့အကြောင်းရင်းဖြစ်ပါတယ်။ဘဝကိုအတိတ်ပဲရှိတယ်လို့ခံစားရစေတဲ့အရာလည်းဖြစ်ပါတယ်။အခက်အခဲတွေကြုံလာတဲ့အခါဆက်လက်လျှောက်လန်းစေတဲ့အင်အားဖြစ်ပါတယ်။စာရေးသူရဲ့အဆိုအရလူတစ်ယောက်ဟာကိုယ့်ထက်ပိုကြီးတဲ့အရာတစ်ခုအတွက်အသက်ရှင်တဲ့အခါအတွင်းစိတ်ခွန်အားပိုရှိလာပါတယ်။ဥပမာမိသားစုအတွက်စူးစမ်းနေတဲ့မိဘလူနာတွေကိုကူညီဖို့အလုပ်လုပ်နေတဲ့ဆရာဝန်လူတွေရဲ့ဘဝကိုတိုးတက်စေချင်တဲ့ဆရာသူတို့ဟာကိုယ့်အတွက်ပဲမဟုတ်ပဲအခြားသူတွေအတွက်ပါအသက်ရှင်နေကြတာဖြစ်ပါတယ်။ဒီလိုဘဝမျိုးမှာအတိတ်ပဲရှိပါတယ်။ရည်ရွယ်ချက်ရှိပါတယ်။ဒါကြောင့်စာရေးသူက service ဆိုတဲ့အယူအဆကိုအလွန်အရေးကြီးတယ်လို့ပြောပါတယ်။ service ဆိုတာကိုစွန့်လွတ်ရမယ်လို့မဆိုလိုပါဘူး။ဒါပေမဲ့ငါဘာရမလဲဆိုတဲ့မေးခွန်းထက်ငါဘာပေးနိုင်မလဲဆိုတဲ့မေးခွန်းကိုမေးဖို့ဆိုလိုတာဖြစ်ပါတယ်။ဒီမေးခွန်းကလူတစ်ယောက်ရဲ့ဘဝကိုပြောင်းလဲနိုင်ပါတယ်။ fear based life မှာငါဘာရမလဲဆိုတာကိုအမြဲစဉ်းစားပါတယ်။ love based life မှာတော့ငါဘာပေးနိုင်မလဲဆိုတာစဉ်းစားပါတယ်။ဒီကွာခြားချက်ကသိငဲ့တယ်လို့ထင်ရပေမဲ့အကျိုးသက်ရောက်မှုကအလွန်ကြီးမားပါတယ်။ဆက်လက်ပြီးစာရေးသူက identity အကြောင်းကိုလည်းပြောပြထားပါသေးတယ်။လူအများစုဟာကိုယ့်ရဲ့အလုပ်အကိုင်ယာထူးအောင်မြင်မှုတွေနဲ့ကိုအဆင့်အတန်းသတ်မှတ်ကြပါတယ်။ငါကစီးပွားရေးသမားငါကအားကစားသမားငါကအောင်မြင်တဲ့သူဒါပေမဲ့အဲ့ဒီအရာတွေပျောက်သွားရင်ရောတင်ငါဘာတူလဲဒီမေးခွန်းကိုလူတော်တော်များများမဖြေနိုင်ကြပါဘူး။အကြောင်းကတော့သူတို့ရဲ့ identity ကိုအပြင်ကအရာတွေအပေါ်မှာတိဆောက်ထားလို့ဖြစ်ပါတယ်။စာရေးသူကတော့ identity ကိုကိုယ့်ရဲ့ character အပေါ်မှာတိဆောက်ဖို့အလေးအနက်တိုက်တွန်းထားပါတယ်။ရိုးသားမှုတတ္တိဂရုဏာကျေးဇူးတင်တတ်မှုစီကံရှိမှုဒီအရေးအသွေးတွေဟာဘယ်သူမှယူမသွားနိုင်ပါဘူး။အောင်မြင်မှုရမရကိုယ့်စီမှာရှိနေမယ့်အရာတွေဖြစ်ပါတယ်။ဒါကြောင့် inner excellence ရဲ့ရည်ရွယ်ချက်ဟာအောင်မြင်တဲ့လူတစ်ယောက်ဖြစ်လာဖို့မဟုတ်ပါဘူး။ character ကောင်းတဲ့လူတစ်ယောက်ဖြစ်လာဖို့ပါ။အဲ့ဒီလိုလူတစ်ယောက်ဖြစ်လာတဲ့အခါအောင်မြင်မှုမရရင်တော့ဘဝဟာအတိတ်ပဲရှိနေစေဖြစ်နေပါလိမ့်မယ်လို့စာရေးသူကဆိုပါတယ်။ဒီနေရာမှာအရေးကြီးတဲ့သင်ခန်းစာတစ်ခုရှိပါတယ်။အောင်မြင်မှုဟာဘဝကိုအတိတ်ပဲမပေးပါဘူး။အတိတ်ပဲရှိတဲ့ဘဝကသာအောင်မြင်မှုကိုတန်ဖိုးရှိစေပါတယ်။ဒါပေမဲ့ရည်ရွယ်ချက်ကိုသိထားရုံနဲ့မလုံလောက်သေးပါဘူး။ဘဝမှာအခက်အခဲတွေကြာရှုံးမှုတွေနာကျင်မှုတွေမလွဲမသွေရှိလာအောင်ပါ။အဲ့ဒီအချိန်တွေမှာရည်ရွယ်ချက်ကိုဆက်လက်ကင်ထားနိုင်ဖို့ inner strength လိုပါတယ်။ဆက်လက်ပြီးစာရေးသူပြောပြထားတဲ့ကြာရှုံးမှုတွေကြားကပြန်လည်ထနိုင်တဲ့စိတ်ပိုင်းဆိုင်ရာခွန်အားအကြောင်းကိုလေ့လာကြည့်ကြရအောင်ပါ။အခန်း6အတွင်းစိတ်ရဲ့ခွန်အားကိုဘယ်လိုမွေးမြူရမလဲ။စိတ်ပိုင်းဆိုင်ရာကြံ့ခိုင်မှုဆိုတာမကြရှုံးခြင်းမဟုတ်ပါဘူး။ကြရှုံးပြီးတိုင်းပြန်ထနိုင်ခြင်းဖြစ်ပါတယ်
လူအများစုကအောင်မြင်တဲ့သူတွေကိုကြည့်ပြီးသူတို့ကထူးခြားတယ်သူတို့ကကန့်ကောင်းတယ်သူတို့ကအရန်တော်တယ်လို့ထင်တတ်ကြပါတယ်ဒါပေမဲ့အောင်မြင်သူတိုင်းရဲ့နောက်ွယ်မှာလူအများမမြင်တဲ့ကြာရှုံးမှုတွေရှိပါတယ်ငင်းပယ်ခံရမှုတွေရှိတယ်နာကျင်မှုတွေရှိတယ်စိတ်ပြက်စရာတွေလည်းရှိတယ်ကွာခြားချက်ကတော့သူတို့ဟာအဲ့ဒီအခက်အခဲတွေကြောင့်ရက်မသွားကြတာပဲဖြစ်ပါတယ်နာကျင်မှုဆိုတာရှောင်လွှဲလို့မရပါဘူးအဲ့ဒီနာကျင်မှုထဲမှာပိတ်မိမနေဖို့တော့လိုပါတယ်ဥပမာတင်ကြရှုံးနိုင်တယ်ဒါဟာနာကျင်မှုဖြစ်ပါတယ်ဒါပေမဲ့ငါမလုံလောက်သေးဘူးဆိုပြီးနှစ်ပေါင်းများစွာကိုနှိပ်စက်နေရင်အဲ့ဒါက suffering ဖြစ်ပါတယ်တင်အမားလုံးမိနိုင်ပါတယ်ဒါဟာလူတိုင်းကြုံရတဲ့အရာဖြစ်ပါတယ်ဒါပေမဲ့အဲ့ဒီအမားကိုကိုယ့်ရဲ့ identity ဖြစ်အောင်လုပ်လိုက်ရင်အဲ့ဒါကပြဿနာဖြစ်လာမှာပါ Inner Excellence ကကြာရှုံးမှုနဲ့ကိုယ့်ရဲ့တန်ဖိုးကိုခွဲခြားပြထားပါတယ်။သင်ကြာရှုံးနိုင်တယ်။ဒါပေမဲ့သင်ဟာကြာရှုံးသူမဟုတ်ပါဘူး။သင်အမှားလုပ်နိုင်တယ်။ဒါပေမဲ့သင်ဟာအမှားမဟုတ်ပါဘူး။ဒီကွာခြားချက်ကိုနားလည်လာတဲ့အခါလူတစ်ယောက်ဟာကြာရှုံးမှုကိုအရင်မကြောက်တော့ပဲပိုပြီးတတိရှိလာပါတယ်။တတိဆိုတာကြောက်ရွံ့မှုမရှိခြင်းမဟုတ်ပါဘူး။ကြောက်ရွံ့နေတဲ့ကြားတွေကမှန်ကန်တဲ့အရာကိုဆက်လုပ်နိုင်ခြင်းဖြစ်တယ်လို့စာရေးသူကဆိုပါတယ်။တတိရှိတဲ့သူဟာမကြောက်တဲ့သူမဟုတ်ဘူးကြောက်ပေမဲ့ရှေ့ဆက်လျှောက်တဲ့သူဖြစ်ပါတယ်ဒီတဘောတရားဟာအားကစားမှာပဲမဟုတ်ပါဘူးစီးပွားရေးအချစ်ရေးမှလည်းအတူတူပါပဲဘဝရဲ့နေရာတိုင်းမှာအတူတူပါပဲတန်မိုးရှိတဲ့အရာတိုင်းဟာတတိလိုအပ်ပါတယ်နောက်ထပ်အရေးကြီးတဲ့အချက်တစ်ခုကတီးခန့်နိုင်စွမ်းဖြစ်ပါတယ်ဒီနေ့ခေတ်မှာလူအများစုဟာချက်ချင်းရလက်ကိုလိုချင်ကြပါတယ်ချက်ချင်းအောင်မြင်ခြင်းနဲ့ချက်ချင်းပြောင်းလဲခြင်းနဲ့ချက်ချင်းပျော်ရွှင်ခြင်းနဲ့ဒါပေမဲ့စာရေးသူကတော့တကယ်ကြီးမားတဲ့တိုးတက်မှုတွေဟာအချိန်ယူရတယ်လို့ဆိုထားပါတယ်။တစ်ပင်တစ်ပင်ကြီးထွားဖို့အချိန်လိုတယ်။အားကစားသမားတစ်ယောက်တိုးတက်ဖို့အချိန်လိုတယ်။လူတစ်ယောက်ရဲ့ character တည်ဆောက်ဖို့အချိန်လိုတယ်။ဒါကြောင့် inner excellence ဟာအမြန်လမ်းမဟုတ်ပါဘူး။နေ့စဉ်လေ့ကျင့်ရတဲ့လမ်းဖြစ်ပါတယ်။နေ့စဉ်တတိထားရတဲ့လမ်းဖြစ်တယ်။နေ့စဉ်စူးစမ်းရတဲ့လမ်းဖြစ်ပါတယ်။ဒီနေရာမှာစာရေးသူကစဉ်ဆက်မပြတ်လှုပ်ဆောင်နိုင်စွမ်း consistency ဟာအလွန်အရေးကြီးတယ်လို့ဆိုပါတယ်။တရက်ထဲနဲ့ဘဝပြောင်းလဲမသွားဘူး။ဒါပေမဲ့နေတိုင်းလှုပ်တဲ့သေးငယ်တဲ့ရွေးချယ်မှုတွေကဘဝကိုပြောင်းလဲပေးပါတယ်။နေတိုင်းစည်းကမ်းရှိဖို့နေတိုင်းသိယူဖို့နေတိုင်းတိုးတက်ဖို့ဒီလိုအလေးအကျင့်တွေစုလာတဲ့အခါအတွင်းစိတ်ရဲ့ခွန်အား inner strength ကိုတိစောက်နိုင်လာတယ်။တကယ်တော့လူတစ်ယောက်ရဲ့အကြီးမားဆုံးအောင်ပွဲဟာအခြားသူတွေကိုအနိုင်ယူခြင်းမဟုတ်ပါဘူး။ခက်ခဲတဲ့အချိန်မှာလက်မလျှော့ခြင်းဖြစ်ပါတယ်။ကြာရှုံးမှုကြားထဲမှာမျှော်လင့်ချက်မပြောက်ခြင်းဖြစ်ပါတယ်။နာကျင်မှုကြားထဲမှာရည်ရွယ်ချက်ကိုမမေ့ခြင်းဖြစ်ပါတယ်။ဒါဟာစာရေးသူပြောတဲ့ inner strength အတွင်းစိတ်ရဲ့ခွန်အားဖြစ်ပါတယ်။ဒီသင်ခန်းစာအားလုံးကိုအနှစ်ချုပ်ရမယ်ဆိုရင် inner excellence ဆိုတာအပြင်ကအောင်မြင်မှုကိုလိုက်ရှာခြင်းမဟုတ်ပါဘူး။အတွင်းစိတ်ကိုတိဆောက်ခြင်းဖြစ်ပါတယ်။လူအများစုကအောင်မြင်မှပျော်ရွှင်မယ်လို့ယုံကြည်ကြပါတယ်။ဒါပေမဲ့စာရေးသူကစန့်ကျင်ဘက်ကိုပြောပြထားပါတယ်။အတွင်းစိတ်ငြိမ်သက်မှုကိုအရင်တိဆောက်ပါ။ character ကိုအရင်တိဆောက်ပါ။ရည်ရွယ်ချက်ကိုအရင်ရှာပါ။ love ကိုအခြေခံပြီးအသက်ရှင်ပါ။အဲ့ဒီနောက်မှာအောင်မြင်မှုကလိုက်လာပါလိမ့်မယ်။စာရေးသူရဲ့အဆိုအရစစ်မှန်တဲ့ထူးချွန်မှုဆိုတာအခြားသူတွေကိုအနာယူခြင်းမဟုတ်ပါဘူး။ကိုအနာယူခြင်းသာဖြစ်ပါတယ်။စစ်မှန်တဲ့အောင်မြင်မှုဆိုတာစုတစိတ်တွေမဟုတ်ပါဘူး။အတွင်းစိတ်ငြိမ်သက်မှုဖြစ်ပါတယ်။ပြီးတော့စစ်မှန်တဲ့ဘဝဆိုတာအောင်မြင်မှုကိုလိုက်ရှာတဲ့ဘဝမဟုတ်ပါဘူး။အတိတ်ပဲရှိစွာအသက်ရှင်တဲ့ဘဝပဲဖြစ်တယ်ဆိုတာကိုပြောကြားရင်းနဲ့ဂျင်မာဖီရေးသားထားတဲ့ Inner Excellence ဆိုတဲ့စာအုပ်အနှစ်ချုပ်ကိုညီကုန်းချုပ်လိုက်ပါတယ်။အဆုံးထိလိုက်ပါနားဆင်ပေးခဲ့ကြတဲ့တဦးတယောက်ချင်းစီတိုင်းကို Wisdom Wave မှကျေးဇူးအထူးတင်ရှိပါတယ်။အားလုံးပဲပျော်ရွှင်ချမ်းမြေ့ကြပါစေ။